မင်္ဂလာပါ creative learner မှာအားလုံးကိုပြန်လည်ကြိုဆိုပါရစေကျွန်တော်ကတော့သေစာဖြစ်ပါတယ်ပတ်စင်တင်ဆက်နေကြအခမဲ့ tutorial အစီအစဉ်ကနေအားလုံးကိုကြိုဆိုပါရစေကျွန်တော် creative learner ကနေ Photoshop Illustrator အခုတလို့ဆိုရင်ကျွန်တော် After Effects ကျွန်တော် tutorial အများကြီးကျွန်တော်တင်ဆက်နေတာဖြစ်တယ်အဲ့တော့တကယ်ချင်းတွေက YouTube channel မှာ subscribe လုပ်ထားပါ notification ခေါင်းလောင်းလေးဖွင့်ထားပါပြီးလို့ရှိရင်လည်း Facebook ဟလာ post တွေမှာ like ပါ share ပါတကယ်ချင်းတွေဝင်မြပေးပါလို့အဲ့တော့ဒီတပတ်ဒီ tutorial မှာကျွန်တော်တို့ဟလာကျွန်တော်ပြုလုပ်သွားမယ့်သင်ခန်းစာလေးကိုကျွန်တော်စပြီးကြည့်ကြည့်အောင်အဲ့တော့ကျွန်တော် screen မှာမြင်တဲ့အတိုင်းပဲကျွန်တော်ကာတွန်းပုံစံ spiral shape logo reveal လေးတခုကိုကျွန်တော်ဒါ Illustrator ထဲမှာတည်ဆောက်မယ်ပြီးလို့ရှိရင်ကျွန်တော် After Effect ကိုပို့ပြီးတော့မှကျွန်တော်တို့ animation လေးတခုလုပ်ပြသွားမှာဖြစ်ပါတယ်လို့ဟုတ်ပြီဒါဆိုရင် AI နဲ့သွားပြီးအခုပဲစတင်လိုက်ရအောင်အဲ့တော့ Illustrator မှာကျွန်တော်ဒီမှာတကယ်ချင်းနေမြင်တဲ့အတိုင်းပဲ Illustrator ထဲမှာလိုအပ်တဲ့ element လေးကျွန်တော်ဒီလိုတည်ဆောက်ပြီးပြီအဲ့တော့အားလုံးသိပြီးဖြစ်တဲ့ကျွန်တော် layer တစ်ခုချင်းဆိုကျွန်တော်ခွဲထားတာဖြစ်တယ်ပြီးလို့ရှိရင်တော့အခုဒီမှာကြည့်လိုက်ရင်တော့ design ကြီးကဒါ animation အတွက်ဖြစ်တဲ့အတွက်ဟလာဒီမှာဆိုရင် spiral shape ပုံစံမြင်းချောင်းတွေပါနေတယ်အဲ့တော့လောလောဆယ်မှာကိုလုံးမဲ့ animation ပေါ်မှာ motive ပြီးမှကျွန်တော်ဒီလိုတိစောက်ထားတာဖြစ်တယ်အဲ့တော့ဒီအလဲကအလုံးကတော့ထားပါတော့ကျွန်တော် logo တစ်ခုခုဖြစ်မယ်အဲ့ဒီမှာဟလာကျွန်တော်အချိန်ရရင်တော့ရတယ်လို့ကျွန်တော်ပြောပြပေးသွားမှာဖြစ်တယ်အဲ့တော့ဒါပြီးရင်ကျွန်တော်ဒီ file တွေကိုတစ်ခုချင်းစီဒီလို layer လေးတွေကျွန်တော်တစ်ခုချင်းစီကျွန်တော်ခွဲပြီးပြီဆိုရင်တကယ်ချင်းဒီမှာကြည့်မယ်ဆိုရင်ဒါလေးဒီအလုံးဒါတော့ကျွန်တော် center point လေးတစ်ခုအတွက်ချိန်ဖို့ဖြစ်တယ်ပြီးဒါလေးတွေက spiral လေးတွေကျွန်တော်တစ်ခုချင်းစီကိုကျွန်တော် layer လေးတွေခွဲထားတာဖြစ်ပါတယ်ဒါဆိုဒီမှာတစ်ခုချင်းစီကျွန်တော်ခွဲထားတာဖြစ်တယ်အဲ့တော့ဒါလေးတွေကိုကျွန်တော် save ပြီးဒီလိုမျိုး layer တစ်ခုချင်းစီလုပ်ပြီးပြီဆိုတာနဲ့ကျွန်တော်ဒီ file ကိုကျွန်တော် save လိုက်မယ်အဲ့တော့တကယ်ချင်းတွေကဟိုနာမည်ပေးလို့လည်းရတာဖြစ်တယ်ဒီမှာဆိုထားပါတော့ကျွန်တော်တို့ဒီဟာလာကျွန်တော်တို့ဒီမှာ shape ဆိုမှကျွန်တော်ပေးထားလိုက်မယ်ပြီးလို့ကျွန်တော်နောက်တစ်ခုကတော့ဒါလေးကတော့ circle ဆိုမှကျွန်တော်ပေးထားလိုက်မယ်အဲ့တော့ဒီကောင်တော့ကျွန်တော်ဒီနေရာလေးမှာကျွန်တော်နာမည်ပေးထားလိုက်မယ် circle အဲ့တော့တကယ်ချင်းနဲ့နာမည်ရေးလို့ရတာဖြစ်တယ်ပြီးလို့ကျွန်တော်အောက်ကဟာကတော့ဒီကောင်လေး sorry ဒါဆိုရင်တော့ကျွန်တော်တို့ဒါဒီ spiral ပေါ့နော်အဲ့တော့ spiral ဒါလေးကို1ပေါ့ဒါမျိုးပေးထားလိုက်မယ်ပြီးလို့ရှိရင်အောက်ကဟာကိုကျွန်တော်တို့က spiral 2ဆိုမှကျွန်တော်ပေးထားလိုက်မယ်အဲ့တော့ dash 2ပြီးလို့ရှိရင်ကျွန်တော်ဒီအောက်ကဟာလေးကိုလည်းအဲ့တိုင်းပဲကျွန်တော် spiral 3ဆိုမှကျွန်တော်ပေးထားလိုက်မယ်အဲ့တော့ဒါဆိုရင်ကျွန်တော်အားလုံးပြီးသွားပြီဆိုရင်တကယ်ချင်းဒီ file ကို save ပါ save ပြီးပြီဆိုတော့ねကျွန်တော်တို့ကို save နေရာကိုသိပါဒါပြီးရင်တော့ကျွန်တော် AE ကိုကျွန်တော်ဖွင့်လိုက်မယ် AE ကိုဖွင့်ပြီးပြီဆိုတော့ねကျွန်တော်ရဲ့ဖွင့်ထားတဲ့ save ထားတဲ့ logo လေးကျွန်တော်ခုန AI file လေးကိုတွားပြီး locate လုပ်ပါပြီးလို့ရှိရင်တော့ကျွန်တော် project panel တဲ့ဒီလိုမျိုး click and drag လုပ်ပြီးတော့မှကျွန်တော်ဆွဲထည့်လိုက်ရမှာဖြစ်တယ်အဲ့ဒါမှဒီမှာ composition တော့ကျွန်တော်ရွေးထားမယ်ပြီးရင် document size ကိုပဲကျွန်တော်ရွေးထားလိုက်မယ်ပြီးရင်ကျွန်တော် okay နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ composition တစ်ခုစပြီးတော့မှ AE တဲ့ကိုကျွန်တော်ပို့ပြီးသွားပြီဖြစ်တယ်အဲ့ဒါကတော့ကျွန်တော်ဒီမှာ AI မှာတိစောက်ခဲ့တဲ့အရာကိုကျွန်တော်လုပ်လိုက်တာဖြစ်ပါတယ်လို့ဟုတ်ပြီဒါပြီးတော့ကျွန်တော်ဒီ spiral logo လေးကိုကျွန်တော်ဒီလို double click နှိပ်လိုက်မယ်နှိပ်လိုက်ပြီဆိုလို့ရှိရင်တကယ်ချင်းတွေက AI တဲက file ဒီ AE တဲမှာ animation အတွက်စပြီး composition အနေနဲ့စပေါ်လာပြီဖြစ်ပါတယ်အဲ့တော့ကျွန်တော်အမြဲတမ်းဟလာအခုဒီလိုမှဝင်မြနေတယ်လို့ပဲကျွန်တော်မလိုတဲ့ဟာတွေအားလုံးကိုစပြီးတော့မျက်လုံးပိတ်ထားလိုက်မယ်ကိုလုံးမဲ့ animation တစ်ခုကနေကျွန်တော်စရအောင်အဲ့တော့ဒီနေ့ဒီတင်ခန်းစာကတော့ကျွန်တော်ဟလာကာတွန်းပုံစံလေးတစ်ခုကိုကျွန်တော်လုပ်ပြသွားမှာဖြစ်တယ်အဲ့တော့နောက်ခံအောင်လဲကျွန်တော်ထားပါတော့အရင်ဦးဆုံးကျွန်တော်ဒီအဖြူရောင်နဲ့ကျွန်တော်စထားလိုက်မယ်အဲ့ဒါဆိုနောက်ခံဒီဟာလောလောဆယ်ဒီ transparent ဖြစ်တယ်ဒါဆိုကျွန်တော်နောက်ခံအဖြူရောင်ပြည့်ခြင်းတဲ့အတွက် layer တွေကနေ new တဲ့သွားမယ်ပြီးရင် solid တဲ့ဝင်မယ်ပြီးရင်ကျွန်တော်ဒီမှာအဖြူအောင်တစ်ခုကျွန်တော်ယူထားလိုက်မယ် okay နှိပ်လိုက်မယ်ဒါဆိုရင်တကယ်ချင်းအဖြူအောင်ရပြီဆိုဒါအပေါ်ရောက်နေတယ်အဲ့တော့ဒါလေးကိုအောက်ကိုကျွန်တော်ဒီပုံစံအောက်ဆုံးလေးဆွဲချလိုက်မယ်ဆိုအဖြူအောင်ရပြီဖြစ်တယ်လို့ဖြစ်ပါတယ်ဒါဆိုလို့ချင်းကျွန်တော်ဟလာဒီကနေဒီ spiral လေးကတော့လောလောဆယ်မှာဒီပုံစံမြင်းချောင်းကြီးလို့တစ်ခုဖြစ်နေတယ်ဒါပေမဲ့ကျွန်တော်ရဲ့ဒီနေ့ idea ကတော့ဒီမှာဟလာမြင်းချောင်းလေးတစ်ခုအလုံးလေးကဒီလိုမျိုးရစ်လေးတစ်ခုကျွန်တော်ထွက်လာတော့လိုချင်တယ်အဲ့တော့အရင်ဆုံးမလုပ်မဲဆိုရင် right click နှိပ်ပါပြီးလို့ရှိရင်ကျွန်တော်ဒီမှာ create ထဲကနေ create shape from vector ကိုရွေးလိုက်မယ်ပြီးအောက်ကဟာလေးကျွန်တော်ဖြတ်ချလိုက်မယ်ပြီးဒီဟလာအပေါ်ကကျွန်တော် create လုပ်လိုက်တဲ့အရာလေးပေါ်မှာ content ကိုကျွန်တော်ပြန်ဖွင့်ချလိုက်မယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်မလိုချင်တဲ့အရာတွေအားလုံးကျွန်တော်ဖြတ်ထုတ်လိုက်လို့ရပြီဖြစ်တယ်အဲ့တော့ကျွန်တော်တို့ဒါဒီ AI ထဲမှာတိစောက်ထားတဲ့ shape ကြောင့်မို့ကျွန်တော်ဒီမှာလာပြီးလွယ်လွယ်ကူကူဒီပုံစံကျွန်တော်လုပ်ထားတာဖြစ်တယ်အဲ့တော့ AI ထဲမှာဆိုရင်လည်းဒီလို shape tool လေးတွေရှိတာဖြစ်တယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်အရင်ဦးဆုံးပါယူမလဲဆိုရင်ကျွန်တော်ဒီထဲကနေကျွန်တော် shape တွေကို trim path ဆိုတော့ကျွန်တော်အရင်ယူလိုက်မယ်အဲ့တော့ trim path ယူလိုက်ပြီဆိုရင်တကယ်ချင်းတွေကများကောင်းလေးပြန်ဖွင့်ချလိုက်မယ်ဆိုရင် trim path ကိုကျွန်တော်အခုဒီလိုဝင်မြနေတယ်
အဲ့တော့ n ကိုကျွန်တော်အဆုံးထိကျွန်တော်ဒီလိုမျိုးဆွဲသိမ်းထားလိုက်မယ်အဲ့တော့ဒီမှာတော့လောလောဆယ်မမြင်သေးဘူးပိုပြီးတိတာကျွန်တော်တကယ်ချင်းနဲ့ stroke ကိုနည်းနည်းလေးထူထားလိုက်လို့ရတာဖြစ်တယ်ပြီးရင်ကျွန်တော်ပြန်ပြီးကြည့်လို့ရတာဖြစ်တယ်အဲ့တော့ n ကိုပြန်တင်ကြည့်မယ်ဆိုတော့ဒီမှာတကယ်ချင်းနဲ့မြင်တဲ့ stroke စတွေ့နေဖြစ်တယ်အဲ့တော့ဒါမဲ့ဒီနေရာမှာကျွန်တော်ဒီအခုလိုမျိုးအလဲကနေရစ်ပြီးတော့မှသူကထွက်လာမှာဖြစ်တဲ့အတွက်အခုဆိုပြောင်းပြန်ဖြစ်နေတယ်ဒါဆိုဒီနားလေးဟာလေးကိုကျွန်တော် click တစ်ချက်နှိပ်ပြီးတော့မှ direction ကိုကျွန်တော်ပြောင်းလိုက်မယ်ဒီမှာတကယ်ချင်းမြင်တဲ့အတိုင်းစပြီးတော့မှကျွန်တော်လိုချင်တဲ့အတိုင်းအလဲကနေသူစထွက်လာပြီဖြစ်ပါတယ်အဲ့တော့ဒီမှာဆိုဒုံးတီဖြစ်နေတယ်အဲ့အတွက်ဆိုရင်ကျွန်တော်ဘာယူရမလဲဆိုရင်ကျွန်တော်ရဲ့ stroke တွေကိုသွားမယ်ပြီးလို့ရှိရင်ကျွန်တော် bucket နေရာမှာ round cap ကိုကျွန်တော်ရွေးလိုက်မယ်ဒိန်းဆိုအလုံးဖြစ်သွားပြီအဲ့တော့ဒါပြီးရင်တော့ကျွန်တော် stroke ပြင်ပြီးပြီဆိုရင်ကျွန်တော် trim path လေးကိုကျွန်တော်နည်းနည်းလေးပြန်ပြီးတော့မှသေးလိုက်မယ်အဲ့တော့ကိုကဒါဟလာကျွန်တော်ထားပါတော့1လောက်ကနေစကြည့်အောင်အဲ့တော့1မရရင်တော့ကျွန်တော်ဒီထက်ပိုပြီးတော့မှဟလာ 0.5 လောက်ကကျွန်တော်ရမလားစမ်းကြည့်အောင်အော် 0.5 လောက်ကနေကျွန်တော်စလိုက်တယ်ဒိန်းဆိုဒီအရေးရလာပြီအဲ့တော့ n ကနေသူစပြီးထွက်လာမယ်ဒါဒီကျွန်တော်ရဲ့စမှဖြစ်တယ်ပြီးရင်ကျွန်တော်အရှိတိုးမယ်ဒါပါတော့ကျွန်တော်တို့20စက္ကန့်လောက်ရောက်တဲ့အခါမှာအဆုံးလေးကိုသူသွားမှာဖြစ်တယ်ဒိန်းဆိုသူထွက်လာပြီဒိန်းဆိုသူထွက်လာဒါပေမဲ့ဒီမှာဆိုမြင်းချောင်းတိုင်းပဲကျွန်တော်လောလောဆယ် n ကိုယူထားလိုက်တယ်ဒါပေမဲ့တကယ်တော့ကျွန်တော်လိုချင်တာဒီမြင်းချောင်းတိုင်းမဟုတ်ဘူးအဲ့လိုကျွန်တော်စထွက်လာတဲ့အချိန်မှာပဲဒိန်းဆိုဒီနားလောက်ရောက်တဲ့အချိန်မှာကျွန်တော်အစမှာပဲကျွန်တော်ရဲ့ start ကိုလည်းကျွန်တော် keyframe စယူပြီးတော့မှကျွန်တော်ရဲ့ start လေးကိုလည်းကျွန်တော်ဘာလုပ်ချင်လဲဆိုကျွန်တော် start ဒီနားရောက်တဲ့အချိန်မှာ n အတူသွားတဲ့အချိန်မှာ start လေးကိုလည်းကျွန်တော်သိမ်းလာမှာဖြစ်တယ်အဲ့တော့ပြောချင်တဲ့ဘောတရားတော့သူဒီ start နဲ့ n ဒီသူတို့နှစ်ခုဒီဟဲ့လားဒီအဆုံးသတ်ရောက်တဲ့ခါမှာတော့ဒီလောက်ကျွန်တော်ထားလိုက်အဲ့ဆိုကျွန်တော်အဆောက်ပြန်သိမ်းကြည့်မယ်ဆိုမြင်းချောင်းလေးမဟုတ်တော့ဘဲနဲ့သူဒီအဆက်လေးတစ်ခုอ่ะပဲဒီမှာတပြေးပြေးချင်းနဲ့သေးတဲ့နေရာနဲ့သူကြီးလာတဲ့ပုံစံဖြစ်သွားပြီဒါဆိုကျွန်တော်ကာတွန်းပုံစံ day ဆို fix ဆိုလဲလာပြီပြီးတော့ day ဆိုသူဝင်သွားတယ်ဒါပေမဲ့တကယ်ကြီးဒီမှာကြီးတဲ့ခါမှာတော့ဟလာအရန်လည်းမြန်နေတယ်အဲ့တော့နည်းနည်းလေး key frame ချလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ထားပါတော့3စက္ကန့်လောက်ကျွန်တော်ထားကြည့်အောင်ပြီး playback လုပ်မယ်ဆိုရင် day ဆိုရင်ကျွန်တော်ရဲ့ကာတွန်းပုံစံအရစ်လေးကစလဲလာပြီဒါပေမဲ့လဲတဲ့အချိန်မှာလည်းဒီမှာဆိုကျွန်တော်ရဲ့ spiral လေးကဒီမှာသေးနေတဲ့အတွက်လောလောဆယ်မှာတိတ်ကြည့်မကောင်းအဲ့တော့ဒီ spiral ကိုလည်းကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင်ကျွန်တော် s နဲ့ပြီး scale ခေါ်လိုက်တယ်ပြီးလို့ရှိရင် spiral လေးကိုလည်းကျွန်တော်အစနဲ့ကျွန်တော် scale နည်းနည်းလေးဟလာသူ့ရဲ့ origin တွေကနေဟလာ3စက္ကန့်လောက်အထိကိုကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်ရဲ့အားလေးကိုထားပါတော့ကျွန်တော်တို့120ဒါမှမဟုတ်110လောက်ထိကျွန်တော်ကြီးလိုက်တယ်အဲ့ဒါဆိုကျွန်တော် playback လုပ်မယ်ဆိုရင် day ဆိုရင်သူ spiral လေးကလည်းကြီးနေတာဖြစ်ပါတယ်ဒိန်းဆိုဒီလောက်မှာကတကယ်လို့ကိုကလုံးဝ end frame ထိထွက်သွားခြင်းနဲ့ဆိုရင်တော့ကျွန်တော်လုံးဝကြီးချလိုက်ရမှာဖြစ်တယ်ဒိန်းဆိုဒီလောက်ဆိုရင်တော့ကျွန်တော်တို့ဒါကျွန်တော်ရဲ့ screen တွေကနေသူ end frame ဒိန်းဆိုအပြင်ကိုဖွာထွက်သွားတဲ့ပုံစံရသွားပြီဒိန်းဆိုထွက်လာမယ်ပြီးရင်ဒိန်းဆိုရင်သူထွက်သွားတယ်ဒါပေမဲ့အဲ့လိုထွက်သွားတဲ့အချိန်မှာပဲကျွန်တော် spiral လေးကိုထားပါတော့ကျွန်တော်နောက်ထပ် rotation လေးမှာကျွန်တော်နည်းနည်းထပ်လုပ်ချင်လဲရတာဖြစ်တယ်ဒါဆိုကျွန်တော်ဒီမှာနှိပ်လိုက်မယ်အဲ့တော့ခုန S ယူထားတဲ့ထပ်နှိပ်မှာထဲမှာလည်း key frame နည်းနည်းတိုးလိုက်မယ်ပြီးရင်ကျွန်တော်ရဲ့ဒီ3လောက်အထိကိုကျွန်တော်နည်းနည်းလေး rotation လည်းထားပါတော့ကျွန်တော်တို့ဒီ15လောက်ကျွန်တော်တို့တိုးကြည့်အောင်ဒါဆိုရင်လဲနေမယ်အဲ့တော့တိုးလိုက်တဲ့ခါမှာတော့သူဒီလောက်တော့ဖြစ်သွားတယ်ကျွန်တော်နည်းနည်းလေး scale ကိုနည်းနည်းပြန်ကြည့်ရမယ်ဒင်းဆိုထားပါတော့ဒီလောက်ထိကျွန်တော် scale ကိုကြည့်လိုက်မယ်အဲ့တော့ဒါတော့ကိစ္စမရှိဘူးဒီလောက်ကျွန်တော်ထားလိုက်မယ်ပြီးရင် playback လုပ်ကြည့်အောင်ဒါကာတွန်းပုံစံဖြစ်တဲ့အတွက်သူကတော့ဒင်းဆိုပြီးဒင်းဆိုထွက်သွားမှာဖြစ်ပါတယ်လို့ဒါဆိုရင်ခုနလိုမျိုးစပြီးကြည့်လောလောဆယ်တော့တစ်ခုတည်းဖြစ်နေတိတ်ကြည့်မကောင်းသေးဘူးအဲ့တော့ထားပါတော့ကျွန်တော်ဒီဒါကိုအကြီးအနေနဲ့ကျွန်တော်တတ်မှတ်လိုက်မယ်ဒါဆိုရင်ကျွန်တော် stroke လေးကိုထားပါတော့ကျွန်တော်ဒီနေရာမှာ20ကနေကျွန်တော်တို့30လောက်ထားကြည့်အောင်အဲ့ခါကျရင်ကျွန်တော် playback လုပ်ကြည့်မယ်ဒင်းဆိုရင်ရွှီဆိုရင်တပြေးပြေးနဲ့ကြီးလာအဲ့တော့ဒီထဲမှာပဲတငယ်ချင်းတွေကဒီ stroke ကိုလည်းကြီးလာလို့ရတာဖြစ်တယ်ဒါပါတော့ကျွန်တော်ရဲ့ stroke width ကိုကျွန်တော်အကြီးသေးထပ်လုပ်လို့ရတာဖြစ်တယ်ဒါပေမဲ့လောလောဆယ်ကျွန်တော်ဒီတိုင်းထားလိုက်မယ်ပြီးလို့ရှိရင်နောက်တစ်ခု spiral တစ်ခုတငယ်ချင်းတွေမှတ်မိတယ်ကျွန်တော်ဒီမှာလဲတစ်ခု create လုပ်ခဲ့တာဖြစ်တယ်အတူတူပဲ same process ပဲဒါလေးကိုကျွန်တော်ဒီလိုမျိုးကြီးလိုက်မယ်ပြီးလို့ရှိရင်ဒီမှာ create shape from vector ကျွန်တော်ယူလိုက်မယ်အောက်က AI layer မလိုတော့ဘူးပြီးရင်အတူတူပဲဖွင့်ချလိုက်မယ်ကျွန်တော်ဒီမှာ trim path ကိုယူလိုက်မယ်အဲ့တော့ဒီမှာရထားတဲ့ဒီကဟာကိုပဲကျွန်တော်ဟလာဒီမှာ unit ပြီးတော့မှကျွန်တော်ရဲ့ key frame တွေအားလုံးကျွန်တော်ကူးလိုက်လို့ရတာဖြစ်တယ်ကျွန်တော် copy ကူးလိုက်မယ်ပြီးလို့ချင်းဒီနားလေးမှာကျွန်တော် paste လုပ်ချလိုက်မယ်ဒင်းဆို paste လုပ်လိုက်ပြီဆိုရင်ကျွန်တော်ကဝင်သွားပြီအဲ့တော့ဒါဆိုကျွန်တော် playback လုပ်ကြည့်မယ်ဆိုရင်သူကတော့ဒီမှာပြောင်းပြန်ဖြစ်နေသေးတယ်အားလုံးသိပြီးဖြစ်တယ်ကျွန်တော်ရဲ့ path plate direction လေးထဲမှာကျွန်တော်သွားပြီးတော့မှဒီနေရာမှာကျွန်တော်ရဲ့ trim path ဟလာ group D ရဲ့ path direction လေးကျွန်တော်ပြောင်းလိုက်မယ်ဆိုရင်စပြီးသူလဲ direction ပြန်တက်လာပြီအဲ့တော့ဒါလေးကိုလည်းကျွန်တော်ထားပါတော့ဒါကိုလည်းကျွန်တော်30ကျွန်တော်ထားလိုက်မယ်အဲ့တော့သူတို့နှစ်ခုဒီအတူတူအဲ့တော့ဒီထဲမှာ stroke ထဲမှာခုနလိုပဲကျွန်တော်ဒီ round cap ကိုပြန်ပြောင်းလိုက်မယ်ပြီးလို့ရှိရင်ဒီအယောင်လေးကိုကျွန်တော်ဒီနေရာမှာထားပါတော့ကျွန်တော်အပြာရင့်တစ်ခုကိုကျွန်တော်ယူထားလိုက်မယ်ဒင်းဆိုရင်ကျွန်တော်အပြာရင့်တစ်ခုရပြီဒါဆိုရင်သူတို့နှစ်ခုစထွက်လာမယ်ဒင်းဆိုနှစ်ခုကတော့မတူဒီမှာဒီပုံစံနဲ့ကျွန်တော်ရတော့ဖြစ်ပါတယ်လို့ဒီမှာဆိုတကယ်ချင်းမြင်တဲ့အတိုင်းကြီးလဲကြီးလာမယ်သေးလဲသေးသွားမယ်အဲ့တော့ဒါဆိုရင် spiral နောက်တစ်ခုရပြီအဲ့တော့အတူတူပဲဒါဆိုရင်ကျွန်တော် key frame တွေပြန်ကြည့်မယ်ဆိုရင်ဒီမှာတကယ်ချင်းမြင်တဲ့အတိုင်းပဲ
ဒါနှစ်ခုလုံးစလာတယ်ပြီးတော့ day ဆိုသူဒီလိုထွက်သွားတာဖြစ်တယ်အဲ့တော့နောက်တစ်ခု spiral ဖွင့်ချလိုက်မယ် day ဆိုနောက်တစ်ခုလည်းအဲ့တိုင်းပဲကျွန်တော်ဒီမှာ right click နှိပ်မယ်ပြီးလို့ရှိရင်ကျွန်တော်ဟာလေးကို create shape from vector ယူလိုက်မယ်ပြီးလို့ရှိရင်အောက်က layer မလိုတော့ဘူးဖြတ်ချလိုက်မယ်ပြီးဒီနေရာမှာကျွန်တော်လိုချင်တဲ့ trim path ကိုကျွန်တော်ထည့်လိုက်မယ်အဲ့တော့ဒီမှာဆိုရင်ကျွန်တော် trim path LLB ထည့်ပြီးပြီဆိုရင်ကျွန်တော်ဒီနေရာမှာကျွန်တော်ဟာဒီ keyframe ကိုကျွန်တော်တွားပြီး copy ကူလို့ရပြီဖြစ်တယ် copy ကူးလိုက်မယ်ပြီးအစောက်ပြန်သွားမယ်ကျွန်တော် paste လုပ်ချလိုက်မယ်အဲ့တော့ဒီနေရာမှာကျွန်တော်ထားပါတော့နောက်ထပ်အယောင်တစ်ခုကျွန်တော်ထပ်လိုချင်ကျွန်တော်အယောင်ပြောင်းလို့ရတာဖြစ်တယ်အဲ့တော့ဒီဟာလေးကိုလည်းကျွန်တော်နောက်ထပ်အယောင်တစ်ခုပြောင်းလိုက်မယ်ဒီမှာဆိုကျွန်တော် keyframe UV ဖြစ်တဲ့အတွက်အယောင်လေးဒီနေရာမှာထားပါတော့ကျွန်တော်တို့နောက်ထပ်ပြရင်းရောင်တစ်ခုလေးကျွန်တော်ယူကြည့်အောင်ကျွန်တော် okay နှိပ်လိုက်မယ် UVB ဆိုလို့ရှိရင်ကျွန်တော်တို့ဒီဒါကိုပြန် playback လုပ်မှာဆိုဒီမှာလည်းပြောင်းပြန်ဖြစ်နေတယ်အဲ့တော့ direction ကိုကျွန်တော်ပြန်ပြောင်းလိုက်မယ်အဲ့တော့ဒီနေရာမှာဆို content group နေရာပြန်သွားမယ်အဲ့တော့ path ထဲမှာကျွန်တော် direction ပြောင်းလိုက်ပြီဆိုရင်ရပြီအဲ့တော့ဒီ stroke ကိုလည်းကျွန်တော်ခုနလိုပဲ30ထားလိုက်မယ်ဒါဆိုရင်ပြီးရင် bucket ကိုကျွန်တော် round cap ပြောင်းလိုက်မယ်အဲ့တော့ stroke ထဲဝင်လိုက်မယ်ပြီးလို့ရှိရင်ဒီမှာ bucket cap နဲ့ round cap ပြောင်းလိုက်ပြီ day ဆိုကျွန်တော်ပြန် play ကြည့်မယ်ဆိုရင်အခုဆိုရင်များလာတဲ့အခါမှာတော့ကျွန်တော်အားလုံးတော်တော်ကြည့်ကောင်းသွားပြီဖြစ်ပါတယ်လို့အဲ့တော့ဒီမှာဆိုရင် stroke ကိုကျွန်တော်30ပဲထားသေးတာဖြစ်တယ်တကယ်ချင်းနဲ့ဒီနေရာနေဟလာ GD ကိုစိတ်ကြိုက်ပြန်ပြောင်းလိုက်အောင် day ဆိုရင်ဒီမှာဒီပုံစံနဲ့ကျွန်တော်ရသွားပြီဒါဆိုရင်အဲ့ဒီတိုင်းကိုပဲကျွန်တော်ဒီဘာလုပ်လို့ရလဲဆိုဒီဟာတွေအကုန်လုံးကိုကျွန်တော်ဟလာကျွန်တော် duplicate လုပ်လိုက်မယ်ပြီးတော့ comment D နဲ့ duplicate လုပ်ပြီးလို့ရှိရင်ကျွန်တော်ဒါတွေကိုဘာလုပ်ရဆိုကျွန်တော်အပေါ်တစ်ချက်ပို့ထားလိုက်မယ်အဲ့ဒီကနည်းနည်းလေးဒါလေးကို offset ယူပြီးတော့မှဒီဟာတွေကကျွန်တော် stroke ကိုအခက်ကြီးလေးကျွန်တော်ထားလိုက်မယ်အဲ့တော့ကျွန်တော်ရဲ့ stroke weight ကိုကျွန်တော်ထားပါတော့ကျွန်တော်ဒီ60လောက်ကျွန်တော်ရိုက်ထည့်လိုက်အဲ့ဒါဒီနှစ်ခုကိုကျွန်တော်ပေါင်းပြီးပြန်ကြည့်မယ်ဆိုရင်ဒိန်းဆိုရင်အလုံးအကြီးနဲ့အသေးနဲ့ပေါင်းတဲ့အခါမှာတကယ်ချင်းမြင်တဲ့အတိုင်းပဲအဲ့ဒီတိုင်းပဲကျွန်တော်ဒီထက်ကနေအဆုံးသတ်မှာမဟုတ်တော့ဘူးအဲ့တော့ထောက်တက် offset ထပ်ယူလို့ရတာဖြစ်တယ်ကျွန်တော်အပေါ်နည်းနည်းတက်လိုက်မယ်ပြီးလို့ချင်းဒီကနေကျွန်တော် offset နည်းနည်းယူမှာဒါပါတော့ဒီမှာကျွန်တော်ကျွန်တော်ရဲ့ stroke weight ကိုဒီထဲမှာကျွန်တော်အဲ့လောက်ကြီးမကြီးချင်တော့ဘူးဒါပါတော့ကျွန်တော်ရဲ့ဟာလေးကျွန်တော်ဟလာ10လောက်ပဲကျွန်တော်အသေးထားကြည့်အောင်ဒါဆိုရင်အားလုံးပြန်ပေါင်းကြည့်မယ်ဆိုရင်ကြီးရရဲ့သေးတာရဲ့နောက်ဆုံးကြတော့ဒီပုံစံလေးနဲ့အဲ့တော့ဒီတိုင်းပဲနောက်ထပ် duplicate ပြန်လုပ်လိုက်မယ်အဲ့တော့တကယ်ချင်းတွေကတော့ဒါကိုပေါ်မူတည်မယ်ကိုဒီ cartoon တဘောတရားဖြစ်တဲ့အတွက်ကိုစိတ်ကြိုက်ကိုလုံးလို့ရတာဖြစ်တဲ့အဲ့တိုင်းပဲကျွန်တော် stroke ကိုပြန်ကြီးလိုက်မယ်ဒီမှာကျွန်တော်ထားပါတော့ကျွန်တော်တို့ဟလာ90လောက်ထိကျွန်တော်ထားကြည့်အောင် day ဆိုရင်ဒါဆိုကျွန်တော် playback လုပ်မယ်ဆိုရင်ပို့ပြီးတော့မှလှပတဲ့ animation တခုကိုကျွန်တော်ရသွားတာဖြစ်ပါတယ်လို့ဟုတ်ပြီဒါဆိုလို့ကျွန်တော်နောက်ဆုံးဒီဟလာဒီဘက် pop လုပ်တဲ့ဟာလေးတွေတော့ကျွန်တော်လွယ်ကူကူပဲဒါတငယ်ချင်းနဲ့ layer တစ်ခုချင်းခွဲနိုင်တော့ပိုကောင်းမယ်ဒါပေမဲ့ကျွန်တော်ဒီမှာ scale လေးပဲယူလိုက်မယ်အဲ့တော့အရှိကိုကျွန်တော်ထုတ်လိုက်မယ်ပြီးလို့ရှိရင်ဒီနေရာမှာကျွန်တော်0ကိုကျွန်တော်ထားလိုက်မယ်ပြီးလို့ရှိရင်ကျွန်တော် enter ခေါက်လိုက်မယ်ဒါဆိုရင်အစနဲ့ day ဆိုသူကဖြာထွက်လာတဲ့ပုံစံဒါတော့ကျွန်တော်နောက်ဆုံးဒီဟလာကျယ်လေးပြီးတဲ့အချိန်မှာ day ဆိုအဆုံးသတ်ပြီးတဲ့အချိန်ကျမှဒါလေးကထွက်လာမှာဖြစ်တယ်ဒါဆိုရင်ကျွန်တော်ဒီဟာလေးကိုဒီမှာဆိုကျွန်တော်ရဲ့ဒီတစ်ခုလေးကနည်းနည်းလေးပေါ်နေသေးတာဖြစ်တယ်အဲ့တော့ဒါတွေအားလုံးကျွန်တော်နည်းနည်းလေးဟလာဒီဘက်ကနေဒီ pre-compose နည်းနည်းလုပ်လိုက်မယ်လုပ်ပြီးတော့မှကျွန်တော်ရဲ့ pre-compose တဲကနေကျွန်တော် scale ပြန်သေးလိုက်လို့ရတာဖြစ်တယ်အဲ့တော့ဒါတော့ spiral ပဲထားပါတော့ပြီးရင်ကျွန်တော်ဒီမှာ scale နဲ့ကျွန်တော်ဒီပုံစံနည်းနည်းလေးသေးလိုက်မယ်အဲ့တော့ဒီထဲနည်းနည်းလေးကျွန်တော်ကြီးချလိုက်မှာဖြစ်တယ်ပြီးတော့ကျွန်တော် playback လုပ်ကြည့်မယ်ဆိုရင် day ဆိုရင်ဒီမှာတကယ်ချင်းမြင်တဲ့အတိုင်းစပြီးတော့မှအဲ့တော့နောက်ဆုံး pop လုပ်တဲ့ဟာတော့သူအဆုံးသတ်ပြီးမှဖြစ်မှာဖြစ်တယ် day ဆိုအားလုံးပျောက်ပြီးတဲ့ချိန်ကျရင်ကျွန်တော်ဟာလေးဒီမှာအဆုံးသတ်ဒီကနေဒါပေမဲ့သူကတော့ logo ရဲ့အောက်မှာရှိရမှာဖြစ်တယ်ဒါဆိုကျွန်တော်ဒီမှာတော့နည်းနည်းလေးနှင်းနေတယ်နည်းနည်းကတ်လိုက်မယ်ဒိန်းဆိုရင်ဒိန်းဆိုဖောက်ဆိုသူထွက်လာမှာဖြစ်ပါတယ်လို့အဲ့တော့ဒါကတော့တကယ်ချင်းနဲ့အကြီးသေးကိုပြန်ဆန်းလို့ရတာဖြစ်ပါတယ်လို့ဒါဆိုလို့ရှိရင်တော့ကျွန်တော်ပြန်ကြည့်မယ်ဆိုလို့ရှိရင်အဲ့တော့ဒီအလုံး logo လေးကလည်းဒါနောက်ဆုံးမှာပဲသူကြီးပြီးသေးပြီးထွက်လာမှာဖြစ်တယ်အဲ့တော့ဒါပါတော့ကျွန်တော်ရဲ့ logo လေးကိုလည်းကျွန်တော်ဒီတိုင်းပဲသေးရနေကျွန်တော်အကြီးကိုပြန်ထားလိုက်မယ်အဲ့တော့ဒီမှာထွက်လာမယ် paste လုပ်လိုက်မယ်ဒိန်းဆိုသူသေးရဲ့နေရာနေအဲ့တော့ဒါလေးကတော့ offset နည်းနည်းစထားလိုက်မယ်ပြီးရင်ဒိန်းဆိုရင်ဒိန်းမယ်day ဆိုအပေါက်ကထွက်လာမှာဖြစ်တယ်အဲ့တော့ spiral ပဲအဓိကကြည့်အောင်ဒီမှာတော့ day ဆိုရင် cartoon ပုံစံ spiral လေးဒီပုံစံလုပ်လို့ရတာဖြစ်ပါတယ်လို့ဟုတ်ပြီဒါဆိုလို့ရှိရင်တော့ဒီနေ့သင်ခန်းစာလေးကဒီလောက်ပဲဖြစ်ပါတယ်လို့အချိန်ပေါ်မူတည်ပြီးတော့မှကျွန်တော်ဒီမှာပဲရပ်လိုက်မယ်အဲ့တော့ဒီသင်ခန်းစာလေးအဖြစ်တကယ်ချင်းတွေအတွက်အကျိုးရှိတယ်ကိုယ့်အတွက်သင်ခန်းစာရတယ်ဆိုလို့ရှိရင် Creative Learner YouTube Channel မှာ Subscribe လုပ်ပါ Notification ခေါင်းလောင်းလေးတွေကိုလည်းဖွင့်ထားပါပြီးလို့ရှိရင် Creative Learner ရဲ့ Facebook Page တွေ Post တွေမှာလည်း Like ပါ Share ပါတကယ်ချင်းတွေနဲ့ဝေမျှပေးပါလို့အားလုံးကိုခေါ်ပိတ်ချင်ပါတယ်ဒီဗီဒီယိုကြည့်ရှုသူအားလုံးကိုကျေးဇူးတင်ပါတယ်ဟုတ်ပြီတကယ်လို့ကိုကဒီထက်ပိုပြီးတော့မှစုံလင်းစနစ်တကျဟလာ After Effects ကိုအသေးစိတ်ကျွန်တော်လေ့လာခြင်းနဲ့ဆိုလို့ရှိရင်เนาะကျွန်တော်ရဲ့ After Effects Essential Training သင်တန်းလေးနဲ့မိတ်ဆက်ခြင်းနဲ့အဲ့သင်တန်းမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ Position Scale Rotation Opacity စတဲ့ဒီ Keyframe တွေဘယ်လိုအသုံးပြုရမလဲပြီးလို့ရှိရင်လည်းဒီမှာ Animation ရဲ့အခြေခံလိုအပ်ချက်တွေကဘာလဲနောက်တော့လည်း AE ထဲမှာရှိတဲ့ကျွန်တော် Text to Shape to
ပြီးလို့ရှိရင် puppet 2မှာစပြီးကျွန်တော်ဟာ roto brush 2ဒီလိုမျိုး2လေးတွေကဘာလဲ pen 2မှာစပြီးဒီ2လေးတွေကဘယ်လိုအသုံးပြုရမလဲပြီးဘာ2တွေရှိတယ်လဲ mask တွေနဲ့ပတ်သက်လို့ရှိရင်လည်းကျွန်တော်တို့ alpha mask clipping mask ဆိုမှကျွန်တော် mask အမျိုးမျိုးပြီး shape တွေနဲ့ပေါင်းစပ်ပြီးသုံးတဲ့ mask အမျိုးမျိုးတွေကဘာတွေလဲဘယ်လိုအသုံးပြုရမလဲနောက်တစ်ခုကကျွန်တော်တို့ဒီဟဲ့လားကျွန်တော်တို့ရဲ့ animation လေးတွေထဲမှာတစ်ခုနဲ့တစ်ခုချိတ်ဆက်ပြီးတော့မှကျွန်တော်တို့ work cycle မှာစပြီးကျွန်တော်တို့ဒီ parent and link ဆိုတဲ့ pick with လေးတွေသုံးပြီးတော့မှ link ချိတ်ပြီးတော့မှကျွန်တော် animation တွေဘယ်လိုလုပ်ရမလဲ no object နဲ့ချိတ်ဆက်ပြီးတော့မှ animation တွေဘယ်လိုလုပ်ရမလဲဒီလိုမျိုး parent and link နဲ့သက်ဆိုင်တဲ့အရာတွေကိုကျွန်တော်လေ့လာသွားမယ်ပြီး 3D logo animation တွေ 3D lighting တွေ 3D ဆိုတာဘာလဲ 3D ဘယ်လိုလုပ်ရမလဲစတဲ့ 3D သင်ခန်းစာတွေပြီးလို့ရှိရင်ကျွန်တော်တို့ကကိုယ့်ရဲ့ဟလာကျွန်တော် video ဒါမှမဟုတ်ကျွန်တော်တို့ရဲ့ animation ထဲမှာကျွန်တော် tracking တွေဖမ်းပြီးတော့မှကိုယ့်ရဲ့ဟလာ animation လေးတွေကို 2D 3D tracking ဘယ်လိုလုပ်ရမလဲဆိုတာတွေပါမယ်နောက်ဆုံးကျွန်တော်တို့ဒီဟလာ green screen နဲ့ဖောက်တာ roto brush နဲ့ဟလာ masking နဲ့အုပ်ပြီးတော့မှနောက်ခံဖောက်တာတွေပါမယ်ပြီးလို့ရှိရင် effect အမျိုးမျိုးအသုံးပြုပုံတွေပါမယ်နောက် expression တွေဟလာကျွန်တော်တို့ကအခြေခံချတဲ့ expression တွေအသုံးပြုပုံတွေပါမှာဖြစ်ပါတယ်လို့အဲ့တော့ video သင်ခန်းစာပေါင်း89ခုဖြစ်တဲ့နိုင်ပေါင်း42နိုင်ကြာကျွန်တော်သင်ပေးထားတဲ့သင်တန်းကြီးဖြစ်တယ်အဲ့တော့အမှဆိုရင်တော့သင်တန်းကြီးကိုတော့တငယ်ချင်းတွေက1000ကျပ်ထဲနဲ့ဒါတငယ်ချင်းတွေက Facebook group မှာတင်ထားတဲ့ video လေးတွေကြည့်ပြီးတော့မှကိုအားတဲ့အချိန်မှာလေ့လာနိုင်မဲ့သင်တန်းကြီးဖြစ်ပါတယ်လို့အဲ့တော့ဟုတ်ပြီအဲ့ essential training သင်တန်းလေးတွေကလည်းတငယ်ချင်းတွေကိုပြန်တွေးဖို့မျှော်လင့်နေပြီးတော့လည်းကျွန်တော်တို့ Illustrator ဒီလည်းအရေးကြီးတဲ့ကျွန်တော်တို့ရဲ့ဟလာ software တစ်ခုဖြစ်တယ်အဲ့တော့ Illustrator ကိုလည်းကိုကဟလာအခုဆိုရင်ဒီနေ့ပြတဲ့အတိုင်းပဲကျွန်တော်တို့ဒီ Illustrator ထဲမှာ layer တွေဘယ်လိုတိဆောက်အောင်လဲဒါဒီ MoGraph တွေအတွက်ဆို Illustrator မသိလို့မရတော့ဘူးအဲ့တော့ Illustrator ကိုလည်းအဆင့်မြင့်မြင့်ကိုကလှည့်လာခြင်းနဲ့ဆိုလို့ရှိရင်လည်းကျွန်တော်ရဲ့ Illustrator Essential Training သင်တန်းကိုလည်းတက်ဖို့အားလုံးကိုခေါ်ပိတ်ချင်ပါတယ်လို့ Illustrator Essential Training သင်တန်းမှာလည်းကျွန်တော်တို့ကဟလာဒီလိုမျိုးပဲအသေးစိတ်ကျွန်တော်စုံစုံလင်သင်တန်းပေးတာဖြစ်တယ်ဟုတ်ပြီဒီဗီဒီယိုကြည့်ရှုသူအားလုံးကိုကျေးဇူးတင်တယ်ကျွန်တော်တို့ရဲ့ Essential Training သင်တန်းလေးတွေကနေလည်းအားလုံးကိုပြန်တွေ့ဖို့မျှော်လင့်ပါတယ်ကြည့်ရှုသူအားလုံးကိုကျေးဇူးတင်ပါတယ်